ပါခင်ဗျာ2024ခုနှစ်ဒီဇင်ဘာဒုတိယပတ်အတွက်RFA ရုပ်သံသတင်းမဂ္ဂဇင်းအစီအစဉ်ကိုအမေရိကန်ပြည်သူဝါရှင်တန်ဒီစီမြို့တော်ကနေစပြထုတ်လွှင့်နေပါခင်ဗျာကျွန်တော်ကကြောင်မန်ထွန်းပါRFA ပတ်စံသတင်းမဂ္ဂဇင်းအစီအစဉ်ကိုမြန်မာစံတော်ရေညာ၈နာရီခွဲကနေ၉နာရီထိစနေနေ့တိုင်းတင်ဆက်သွားမှာဖြစ်ပြီးတော့တနင်္ဂနွေမှာနောက်တစ်ချိန်ပြန်ပြီးထုတ်လွှင့်သွားမှာဖြစ်ပါတယ်ဒီတ
စ်တွေမြို့မှာပြုလုပ်တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာဆွေးနွေးပွဲနဲ့ထိုင်းနိုင်ငံချင်းမိုင်မြို့မှာပြုလုပ်တဲ့2014သကောင်စရင်ကောက်ယူရေးဆွေးနွေးပွဲအကြောင်းသတင်းပေးပို့ချက်တွေကိုလည်းဆက်တိုက်ထုတ်လွှင့်ပေးမှာဖြစ်ပါတယ်။ထောင်သောအပြည့်ရေတော်ပုံစတင်ခဲ့တဲ့6ရေနံမြေကအလုသမားတွေရဲ့လူနေမှုဘဝအကြောင်းရုပ်သံဆောင်းပါးနဲ့ရန်ကုန်တက္ကသိုလ်ပြန်ဖွင့်လှစ်လိုက်တဲ့အကြောင်းသတင်းဆောင်ပါးတွေထုတ်လွှင့်ပြီးမှာတော့ဒီတစ်ပတ်အတွက်နောက်ဆုံးအစီအစဉ်ဖြစ် RFA ကိုရေးရစာပြည့်ရစာအစီအစဉ်ကိုတင်ဆက်သွားမှာဖြစ်ပါတယ်ခင်ဗျာ။ဒီတစ်ပတ်ပထမဆုံးအစီအစဉ်ဖြစ်တစ်ပတ်အတွင်းထူးခြားတဲ့မြန်မာသတင်းတွေကိုတင်ပြပေးဖို့ဖြစ်ပါတယ်။ကျွန်တော်တို့ RFA ဝိုင်းတော်ကကိုကျော်ကျော်အောင်ကအစီအစဉ်ထားပါတယ်ခင်ဗျာ။မင်္ဂလာပါခင်ဗျာ။ကျန်းမာရေးစောင့်ရှောက်မှုဆိုတာလူတံမှုကိုလေးစားမှုပေါ်မူတည်တဲ့ကြောင်းကာတာနိုင်ငံဒိုဟာမြို့မှာကျင်းပခဲ့တဲ့ကမ္ဘာကျန်းမာရေးစွန့်ဦးတည်ထွင်မှုနှစ်ရက်တာညီလာခံအတွင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆန်းစုကြည်ကမြန်မာနိုင်ငံကျန်းမာရေးစောင့်ရှောက်မှုပြုပြင်ပြောင်းလဲရေးနဲ့ပတ်သက်လို့ဒီဇင်ဘာလ17ရက်နေ့ကပြုလုပ်တဲ့ဟောပြောပွဲမှာထက်သွင်းပြောကြားခဲ့ပါတယ်။မြန်မာနိုင်ငံဟာဗြိတိရှ်ကိုလိုနီဘဝကအမွေရခဲ့တဲ့ကျန်းမာရေးစောင့်ရှောက်မှုကိုဒေတာတွေမှာအမြင့်မားဆုံးအဆင့်ရောက်အောင်ဆက်လက်ဆောင်ရွက်နိုင်ခဲ့ပြီးမဲ့1960ပြည့်လွယ်နှစ်တွေကစလို့စစ်အစိုးရအဆက်ဆက်လက်ထက်မှာတစစယိုယွန်းဆုပ်ယူလာခဲ့ကြောင်းကျမ်းမာရေးစောင့်ရှောက်မှုတိုးတက်ကောင်းမွန်မြင့်မားလာဖို့အတွက်တိုင်းပြည်ချမ်းသာရုံနဲ့မပြီးပဲလူတံမှုကိုလေးစားတဲ့စိတ်ဂရုဏာနဲ့အသိဉာဏ်ပေါက်ဆက်ပြီးစေနာထားတဲ့ဆောင်ရွက်ချက်တွေလိုအပ်ကြောင်းဒေါက်ဆန်းစုကြည်ကပြောကြားခဲ့ပါတယ်ခင်ဗျာသမရဦးသိန်းစင်ရဲ့လူငယ်ချမ်းသာကွယ်အမိန့်နဲ့အကျဉ်းဆောင်12ခုကနိုင်ငံရေးအကျဉ်းသား42ဦးဒီဇင်ဘာလ17ရက်နေ့ကပြန်လည်လွတ်မြောက်လာခဲ့ပါတယ်လွတ်မြောက်လာတဲ့အထက်မှာမတရားအသင်းဥပဒေပုံမှန်71တရားမဝင်စီတန်းလှည့်လည်မှုပုံမှန်78စူပူအောင်လုံဆောင်မှုပုံမှန်905ခါခွေးတို့နဲ့အကျဉ်းချခံရသူတွေပါဝင်ပါတယ်အဲ့ဒီလွတ်မြောက်လာသူတွေဟာလက်ချက်နိုင်ငံရေးအကျဉ်းသားများစစ်စစ်ရေးကော်မတီကစစ်စစ်တင်ပြထားသူတွေဖြစ်တယ်လို့ဆိုပါတယ်ခင်ဗျာမြန်မာအစိုးရကဓာတုလက်နဲ့အသုံးပြုမှုပိတ်ပင်တားဆီးရေးပြည်ညင်စာချုပ်ကိုအတည်ပြုဖို့ပြင်ဆင်နေပြီလို့သိရပါတယ်နော်ဝေးနိုင်ငံအော့စလိုမြို့မှာဒီဇင်ဘာလ17ရက်နေ့ကပြုလုပ်တဲ့နိုဘယ်ဆုပေးအပ်ပွဲမှာအခုနှစ်အတွက်နိုဘယ်ငြိမ်းချမ်းရေးဆုရရှိခဲ့တဲ့ OPCW ခေါ်ဓာတုလက်နက်ပိတ်ပင်ရေးအဖွဲ့ညွှန်ကြားမှုချုပ်ကထက်သွင်းပြောဆိုသွားခဲ့တာပါအဲဒီကိစ္စနဲ့ပတ်သက်လို့သမရဦးသိန်းစင်ရဲ့ပြောခွင့်ရပုဂ္ဂိုလ်ဦးရထွတ်ကို RFA ကဆက်သွယ်မေးမြန်းရမှာဦးရထွတ်ကဓာတုလက်နက်အသုံးပြုမှုပိတ်ပင်ရေးဗရင်းငင်ကိုလက်မှတ်ရေးထိုးပြီးပြီဖြစ်တဲ့အတွက်ပြည်ထောင်စုလွှတ်တော်ကိုတင်ပြအတည်ပြုဖို့ပြင်ဆင်နေပြီလို့ပြောပါတယ်မြန်မာအစိုးရဟာဓာတုလက်နက်ပိတ်ပင်ရေးဗရင်းငင်စာချုပ်မှာ1993ခုနှစ်ကတည်းကပါဝင်လက်မှတ်ရေးထိုးခဲ့ပေမဲ့တရားဝင်အတီးမပြုတ်ရသေးပါဘူးခင်ဗျာ1300ပြည့်ရေနံမြေရေတော်ပုံ85နှစ်မြောက်စေရင်တုအခမ်းအနားကို6မြို့အမှတ်9ရပ်ကွက်မှာဒီဇင်ဘာလ17ရက်နေ့ကပြုလုပ်ခဲ့ပါတယ်ဒီခမ်းအနားမှာစေရင်တုကျေးပါရေးကော်မတီက6ရေနံမြေတပိတ်ကောင်းဆောင်သခင်ဖိုးလာကြီးရုပ်ထုကိုဖျက်ချုပ်ဖျက်ဖွင့်လှစ်ခဲ့ပါတယ်အဲ့ဒီနောက် ACD ဖျားဝင်းမှာရေနံမြေသခင်မကြီးတွေရဲ့မိသားစုဝင်တွေကိုပြည်သူ့လွှတ်တော်ဥက္ကဋ္ဌသူရဦးရွှေမန်းနဲ့လွှတ်တော်ကိုယ်စားလှယ်ဇေကဘာဥခင်ရွှေတို့ရဲ့ဂုံပြုငွေလှူဒန်းပွဲအခမ်းအနားကိုပြုလုပ်ခဲ့ပါတယ်။အလားတူပဲအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်တွေလည်းတခင်ဖိုးလာကြီးရုပ်ထုကိုတွားရောက်အလေးပြုခဲ့ကြတယ်လို့သိရပါတယ်ခင်ဗျာ။28ကြိမ်မြောက်အရှိတောင်အာရှအခစားပွဲတော်စီဂိမ်းဖွံ့ဖွယ်အခမ်းအနားကိုဒီဇင်ဘာလ17ရက်နေ့ညနေ6နာရီကစပြီးည17နာရီအထိနေပြည်တော်ဝနသိတိအခစားကွင်းမှာကျင်းပခဲ့ပါတယ်။အရှိတောင်အာရှအခစားပွဲတော်ကိုနှစ်ပေါင်း40ကြာပြီးမှအင်ရှင်အဖြစ်နောက်ထပ်တစ်ကြိမ်လက်ခံကျင်းပနိုင်တာလည်းဖြစ်ပါတယ်။ဖွံ့ဖွယ်အခမ်းအနားမတိုင်ခင်ကျင်းပပြီးစီးခဲ့တဲ့အလှပြချင်းလုံးဝူရှူနဗန်းစားတဲ့တက်ဆိုင်ရာအာကစားနှီးတွေလိုက်မြန်မာနိုင်ငံကစုစုပေါင်းရွှေတစိမ့်18ခုငွေတစိမ့်10ခုနဲ့ကြေးတစိမ့်10ခုရရှိထားပြီးဗီယက်နမ်နိုင်ငံကရွှေတစိမ့်10ခုနဲ့ထိုင်းနိုင်ငံကရွှေတစိမ့်6ခုရရှိထားပါတယ်။ဒီဇင်ဘာ10ရက်နေ့မှာကြောက်တဲ့65နှစ်မြောက်အပြည်ပြည်ဆိုင်ရာလူခွင့်ရင်းနေအခမ်းအနားကိုရန်ကုန်မန္တလေးမော်လမြိုင်စားတဲ့မြို့ကြီးတွေမှာကျင်းပခဲ့ပါတယ်။ရန်ကုန်မြို့ Excel Tower မှာကျင်းပခဲ့တဲ့အခမ်းအနားမှာလူခွင့်ရေးလှုပ်ရှားတဲ့အဖွဲ့အစည်း20ကျော်စုပေါင်းပြီးမြန်မာနိုင်ငံအနေနဲ့ကျန်းရှိနေသေးတဲ့နိုင်ငံတကာလူခွင့်ရေးစာချုပ်တွေကိုချွတ်ညံ့မရှိအများဆုံးလက်မှတ်ရေးထိုးဖို့လူခွင့်ရေးလှုပ်ရှားသူတွေကိုဖမ်းဆီးနေတာတွေမလုပ်ဖို့စတဲ့အချက်6ချက်ကိုတောင်းဆိုခဲ့ကြပါတယ်။
Aladu, a bibisaya luku in a kainago, mijina mu, no nan, jio ma, jimbagaya ma, shizashim, music, jangamia poga, gozletri, teokajavari. Mimanayama, bidun sit, yes, and I mada, deamiara luku in tonga lana melu, shizashim, music, janga, gonga dupidu, gomia, ega, eri kama, josu dogavarekma. Jango name, mingla donyumina, ma shide, thank you, agaza guinea ma. Asia Myanmar Consortium Development AMCD Komuniga, Atami is our own salon here at Bo, Didaganiga, Dizema Sayaniga, Kanko, Sanapia Gajavari. Sanapia Duriha, Ausa Ada Bianwe, Gwangani, Thank you, Ada Gwen Shitty, Eriani the Saint, Yango Muro, Kama Shitty, Lansha, Sanapia Gajabi, Thank you, Bolong Gwango, Nago Mula, Dai, Tashi Bune, Asa own salon here, Yadam Bibu, Tansu Gajavari. Thank you, Ada Gungu, Tango, Shizashikune Ma. Say Suaka, then you be Shimountain, eh? Legion in the appear, down like a body. Eddie now, Naranset Gunema, Yangumuro, Sibinda Y Comediga, a Tamia Sao, Salupo, Lilande, Yang Chagera, Ludiavari. Mura Democracy, where the Okra don't San Suji had December, say any, Gata Nangan, do ha ma, Jembare, Kaba Jama is no duty to Munilagan, or they'll be Yamanga Jama, I say in a better be making Jogabare. ကျွန်တော်တို့အားလုံးဝိုင်းတော်သားဥသစင်ကောင်းတို့တင်ပြထားပါရခင်ဗျာကာတာနိုင်ငံဒူဟာမြို့မှာကျင်းပါတယ်ကမ္ဘာ့ကျမ်းမာရေးစုံဥတီထွေမှုညီလာခံမှာမြို့သားဒီမိုကရေစီပရောဂျက်ဥက္ကဋ္ဌဒေါက်ဆန်စုကြည်ကမြန်မာနိုင်ငံရဲ့ကျမ်းမာရေးစောင့်ရှောက်မှုစနစ်ပြောင်းလဲခြင်းဆိုင်ရာစိတ်ခေါ်မှုများဆိုတဲ့ခေါင်းစဉ်နဲ့မိန့်ခွန်းတရပြောကြခဲ့ပါတယ်အဲ့ဒီမိန့်ခွန်းမှာမြန်မာန
good health is the best fortune you can get. And a fortune is something you either inherit or you make. မြန်မာမှာစဉ်းစားကတခုရှိပါတယ်။အတော့ကြောင့်ပထမလာပန်းကျမကြီးလက်ကြီးတပါးတဲ့။လက်ဆိုတာအမွေဆက်ခံရတာဖြစ်နိုင်တယ်လို့ကိုယ့်အကူကိုစူးစမ်းရှာဖွေယူရတာလည်းဖြစ်နိုင်ပါတယ်။နှစ်ခုလုံးလည်းဖြစ်နိုင်ပါတယ်။အဲ့ဒါလိုပဲကျမကြီးဆောက်ချမှုစူတာကလည်းအမွေဆက်ခံရရှိတာဖြစ်နိုင်တယ်လို့ကိုယ့်ဘာသာကိုစတင်ရုံးကန်ဆောင်ရွက်ရတာမျိုးလည်းရှိပါတယ်လို့ တော့ဆက်စုကြီးကပြောကြခဲ့ပါတယ်ဆက်လက်ပြီးမိမိရဲ့ကျမကြီးဆောက်ချမှုဆိုင်ရာအမြင်ဟာပုဂ္ဂိုလ်ကြီးဘဝအတွေ့အကြုံကနေလာတာဖြစ်ကြောင်းမိခင်ဖြစ်သူဒေါက်ခင်ကြီးဟာသူနာပြုအလုပ်ကိုစရော့ကိုပါနှိမ့်မြုပ်လုပ်ခွင့်ခဲ့တဲ့သူနာပြုဆရာမသူဖြစ်ပြီးဆရာဝန်တွေသူနာပြုဆရာမကြီးတွေရဲ့ယုံကြည်အားထားမှုခံရသူလူဖို့ကင်ဘက်တွေရဲ့လေးစားမှုကိုရရှိသူလူနာတွေရဲ့ချစ်ခင်မှုကိ
ကပြောဆိုကြကြောင်းဒေါက်ဆန်စုကြည်ကထည့်သွင်းပြောကြခဲ့ပါတယ်ဆက်လက်ပြီး So to me healthcare means that something that comes can be out of control ကျောင်းမှာရေဆောင်မှုဆိုတာစိတ္တနာရှေ့ဆောင်တဲ့အယူတစ်ဆိုင်ဆောင်ရွက်တာပါပဲစိတ္တနာဦးစီးတဲ့အယူဆိုင်ဆောင်ရွက်မှုမရှိဘဲနဲ့ကျောင်းမှာရေဆောင်မှုဆိုတာစေဝါတွေပစ္စည်းကိရိယာတွေကိုစက်ရုပ်ဆန်းဆန်းကင်တွယ်သုံးဆွဲနေတာပဲဖြစ်ပါလိမ့်မယ်ကျောင်းမှာရေဆောင်မှုဆိုတာဉာဏ်ပညာသင်တန်းစီးပညာဆိုတာလောက်တာမထင်မှတ်ကြစေချင်ပါဘူး။ကျမရေဆောက်ချက်မှုဟာလူအဖွဲ့အစည်းတရားလုံးနဲ့ဆိုင်တဲ့လောကကိုပြုစုပြောင်းထောင်ပေးနေတာလို့မှတ်ယူစေချင်ကြပါလေ။ My country is starting out on a road to a new society, a new culture. I have said repeatedly that what we are trying to do is not simply လမ်းကြောင်းကိုစတင်ပြီးတော့ဆောင်ရွက်နေပါပြီ။ဒါဟာဒီမိုကရေစီနည်းကြနိုင်ငံရေးစနစ်စီကိုတွောနေတာသာမဟုတ်ပဲဒီမိုကရေစီရင်ကျင်းမှုအစ်တရက်ကိုပါဖန်တီးနေတာဖြစ်ပါလေ။အဲ့ဒါကိုလည်းကျွန်မထပ်ထပ်ပြောခဲ့ပါတယ်။ဘာကြောင့်လဲဆိုတော့ဒီမိုကရေစီနဲ့နဲ့ဆိုင်ဆိုင်အမြင့်ဒေါ်လာမှရင်ကျင်းမှုရည်လို့ကူပြောင်းဖြစ်လာမှာမဟုတ်ပါ။အဲ့ဒီဒီမိုကရေစီရင်ကျင်းမှုဒီစိတ်တစ်ပိုင်းကရိုးရာအစဉ်အလာတန်ဖိုးဖြစ်လာရအောင်ပါ။အဲ့ဒီအစဉ်အလာတန်ဖိုးတွေထဲမှာကရုဏာတရားနဲ့ဉာဏ်ပညာတို့လည်းပါဝင်ရမှာဖြစ်ပါလေ။ကရုဏာနဲ့ဉာဏ်ပညာပေါင်းစပ်မှသာလုံခြုံစိတ်ချရတဲ့လွတ်လပ်တဲ့အလေးထားခံရတဲ့လူပုံတရားစီကိုဥတည်နိုင်မှာဖြစ်ပါတယ်လို့ဒေါက်ဆန်းစုကြည်ကပြောကြားသွားခဲ့ပါတယ်ခင်ဗျာ။2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်လို့မြန်မာနိုင်ငံဥပဒေအထောက်အကူပြုဖွဲ့ကဥဆောင်ပြီးတော့ဒီဇင်ဘာ17ရက်နေ့ကစစ်တွေမြို့မှာဆွေးနွေးပွဲတရက်ကျင်းပပြုလုပ်ခဲ့ပါတယ်။ဒီကြောင်း RFA ဝိုင်းတော်သူမသိန်းတီတီတင်ပြထားပါတယ်ခင်ဗျာ။2008ဖွဲ့စည်းပုံအခြေခံဥပဒေမှာပါဝင်တဲ့အာဏာချက်အာဏာချက်တွေကိုပြည်သူတွေကကနနသိရှိနိုင်ဖို့အတွက်ရည်ရွယ်ပြီးတော့အခုဆွေးနွေးပွဲကိုပြုလုပ်တာဖြစ်ပါတယ်။
ကြပြီး အခြေခံ ဥပဒေနဲ့ ပတ်သက်ပြီး လွှတ်တော်ထဲမှာ ဆွေးနွေးကြတဲ့ အခါမှာလဲ အထောက်အကူပြုဖို့အတွက် ရွေးချက်တွေ ပါဝင်တယ် လို့ ဒီဆွေးနွေးပွဲကို ဥဆောင်ပြုလုပ်တဲ့ မြန်မာနိုင်ငံ ဥပဒေပြု အထောက်အကူအဖွဲ့ MLAN အဖွဲ့က ဆိုပါတယ် အများစုဟာ လက်ရှိဖွဲ့စည်းပုံ အခြေခံ ဥပဒေကို ပြင်ဆင်ကျင်ကြတဲ့ ဆန္ဒတွေ ရှိနေကြောင်းနဲ့ Daha, a mutha democracy, a pojo okata, don Sansuji, the Marapi, a dread low sound yara, mahope, Simmanet democracy, Lanjan Bogo, Yashi Boda, Pide Lule, Eddie Puega, Dawin Shiduriga, Sobare. A miazo, Pidu, a pojibuchi, and Uri, so Nagum. Ajan is not through a Suda Yare, Bebe, Tangi, Bebe, Nebe, Tida, Bebe, through Lul and Nishine. ကိုလိုကိုလိုပြီးတော့အေးချမ်းနေခြင်းနဲ့ဆိုတော့ဥတွေဆိုတာရွေးဥတွေတော့မှနားလေရခက်တော့ဖွဲ့စည်းပုံအခြေခံဥတွေဆိုတော့နားမလဲကြဘူးနားမလဲပေမဲ့သူတို့စိတ်ထဲမှာတော့စောစောကပြောခဲ့တယ်ပဲလွတ်လပ်ခြင်းနဲ့တရားမျှတခြင်းနဲ့ဥတွေနဲ့ဒီလူမျိုးကအခွင့်အရေးတွေရခြင်းနဲ့ဆိုစံနာကစတက်တက်မတက်တက်တက်သူတို့ရှင်ထဲမှာရှိတယ်အခုဆွေးနွေးပွဲမှာလဲဒေသခံတချို့ကဖွဲ့စည်းပုံကိုအသိပြန်လဲရေး
သိရခွင့်မှမပေးပဲဥစ္စာဒါသူတို့ကခဏလေးကြိုက်တယ်လို့လုပ်ပြီးသူတို့သဘောပါကျွန်တော်အကုန်လိုက်နိုင်ပါမယ်ဆိုရင်တော့တမျိုးပေါ့အဲ့ဒီအချိန်နေကြောင်းကျွန်တော်ကပြင်တော့ပြင်အလုံးတော့လှုပ်ရှင်တာပေါ့လေဒါစိတ်အနေနဲ့ပြောမယ်ဆိုတော့ဒါပေမဲ့အချိန်နေရကတော့ပြေးတော့လောက်ပဲကျွန်တော်ကလုံးနေရတဲ့အချိန်ရှိတယ်ဒါကြောင့်ဖြစ်ဖြစ်ပဲပြင်တင်တယ်လို့ပြောတယ်2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်တဲ့ဒီကနေ့ဆွေးနွေးပွဲကိုစစ်တွေမျိုးကရမီရဖာတွေနိုင်ငံရေးပါတီတချို့ကတာဝန်ရှိသူတွေအပြင်လူမှုအဖွဲ့အစည်းတချို့ကတာဝန်ရှိသူတွေဒေသခံတွေနဲ့ဆိုရင်စုစုပေါင်း60ကျော်လောက်တက်ရောက်ခဲ့ကြတာဖြစ်ပါတယ်။အဲ့ဒီအကြံဉာဏ်တွေကိုဆရာတို့အဖွဲ့ကအဲ့ဒီလုံးဝမလုပ်ခဲနဲ့အဲ့ဒါကိုလွတ်တော်ပို့ပေး။ဒါကလွတ်တော်ကဆောင်ရွက်ချက်ကိုဆရာတို့ကအထောက်အကူပြုပေးတာ။တနည်းအားဖြင့်နိုင်ငံတော်ပေါ့နော်။ဟိုအဲ့တော့ဒီနေရာမှာဆရာတို့ကပါတီတစ်ခုရဲ့အောက်ကဒါမျိုးလည်းမပါဟိုခိုင်းစီတဲ့အဖွဲ့စည်းဒါလည်းမပါဥရီပညာရှင်ကဒါကဥရီနဲ့အညီဆောင်ရွက်ပေးတယ်နဲ့ဥရီဘုသူတာပေးတယ်နဲ့ဆိုတော့ရည်ရွယ်ချက်နဲ့ဆရာတို့မြန်မာနိုင်ငံရှင်းနေများအသင်းဇာတိဥပဝင်လိုင်းဥဆောင်တဲ့ရှင်းနေများတင်ရဒီမှာအမှုဆောင်သူကြီးတွေရန်ကုန်ရှင်းနေတင်ရပုဂ္ဂိုလ်တွေနောက်ပြီးတော့ဒီကဲအိတ်ဆိုတဲ့ဥရီထောက်ကူမှုအဖွဲ့လူငယ်တွေပေါ့နော်ဒါတွေကပူးပေါင်းပြီးတော့ဆရာတို့ဒီမနေမနားနဲ့31ဒီဇင်ဘာအမိပေါ့ဒါကိုဒီအကျန်တော့ပြုတော်တွေကိုတိုက်ရိုက်ပေးနေအောင်လို့လိုင်လံစူးစီးပေးနေတာဖြစ်ပါလိမ့်မယ်။မြန်မာနိုင်ငံဥပဒေပြုအထောက်အကူဖွဲ့အနေနဲ့အခုလိုမျိုးဖွဲ့စည်းပုံပြင်ဆင်ရေးနဲ့ပတ်သက်ပြီးမန္တလေးမော်လမြိုင်အပါအဝင်ပြည်내နဲ့တိုင်းဒေသတော်တော်များများမှလှုပ်ဆောင်ခဲ့ပြီးဖြစ်တယ်လို့လည်းသိရပါတယ်ရှင်။မြန်မာနိုင်ငံမှာ2014ခုနှစ်သကောင်စည်ရင်ကောက်ယူမဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီဇင်ဘာ12ရက်နေ့ကထိုင်းနိုင်ငံချင်းမိုင်မြို့မှာအလို့ယုံဆွေးနွေးပွဲတစ်ခုကျင်းပပြုလုပ်ခဲ့ပါတယ်။ဒီအကြောင်းကိုတော့ RFA ဝိုင်းတော်ကဥပအောင်ကတင်ပြထားပါတယ်ခင်ဗျာ။ထိုင်းနိုင်ငံချင်းမိုင်မှာကျင်းပခဲ့တဲ့မြန်မာနိုင်ငံသကောင်စင်းကောက်ယူမှုဆိုင်ရာလှုပ်ယုံဆွေးနွေးပွဲကိုမြန်မာနိုင်ငံဘဟုသကောင်စင်းကော်မရှင်ရဲ့လုပ်ငန်းတွေကိုအဓိကကူညီဆောင်ရွက်ပေးနေတဲ့ UNFPA လို့ခေါ်တဲ့ United Nations Populations Fund Activities နဲ့ရောပွားမြန်မာယုံ Euro Burma Office EBO တို့ပူးပေါင်းစီစဉ်ခဲ့တာဖြစ်ပါတယ်။ဒီဆွေးနွေးပွဲကိုထိုင်းမြန်မာနယ်စပ်အခြေစိုက်အဖွဲ့အစည်းတွေနဲ့တိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေရဲ့ခေါင်းဆောင်တွေတက်ရောက်ခဲ့ပါတယ်။ကောင်စီရင်ကောက်တဲ့နေရာမှာလွဲနေတယ်၊မားနေတယ်ဆိုရင်ထွက်လာတဲ့အချက်လက်တွေကလည်းမားနေတယ်ဆိုရင်ကျွန်တော်တို့အနာကအတွက်ပိုင်းပြည်အတွက်တော်တော်ဆိုးဝါးသွားနေပါတယ်။အဲ့ဒါမကဘူး။ဒီနိုင်ငံရေးပဋိပက္ခပိုများလာနေတယ်။ဘာကြောင့်လဲဆိုတော့တိတဲ့အတိုင်းပဲ။ဒီကောင်စီရင်ကောက်တာအရင်တော့ဆိုရင်ဘယ်သူမှယုံကြည်မှုမရှိခဲ့ဘူး။ဒီတစ်ခေါက်လည်းအဲ့လိုမျိုးဖြစ်သွားရင်တော့ယုံကြည်မှုလည်းပြတ်သွားမယ်အာကျွန်တော်တို့နိုင်ငံရေးပြောင်းလဲလုပ်ငန်းကိုလည်းထိခိုက်နေတယ်လို့မှတ်ပါ2014ခုနှစ်မတ်လ30ရက်နေ့ကစပြီး April 10ရက်နေ့ထိကိုမြန်မာနိုင်ငံမှာသကောင်စင်းကောက်ယူတော့မှာဖြစ်ပါတယ်ဒူးရီသကောင်စင်းကောက်ယူမဲ့အပေါ်မှာ UNFPA နဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနဝန်ကြီးဦးခင်တို့ကတိုင်းသားလူမျိုးတွေရဲ့စိုးရိမ်ပူပန်မှုအပေါ်ရှင်းလင်းကြင်နာကြောင်းအခုလိုအလုံယုံဆွေးနွေးပွဲကိုကျင်းပတာလို့လည်းပဲသိရပါတယ်။ချင်းမိုင်အလုံယုံဆွေးနွေးပွဲကိုတော့ UNFPA နဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနဝန်ကြီးဦးခင်တို့မတက်ရောက်နိုင်ဘူးလို့ဦးဟန်ရောင်ဝေကပြောပါတယ်။၎င်းစင်းကောက်ယူတဲ့နေရာမှာဘယ်လိုတွေကောက်ယူမယ်ဘယ်လိုချက်လက်တွေရှိတယ်ဆိုတာတွေကို
Kulatamaka, UNFPA Gani, Skype got sent, Shempia Kevin Mele, Diana Rinin, Soy Moody, Shinny, Zep, Pitero, Tia Barakia. British colony let him, Yama, Lula, Juba, Mukala, Tondo, Vinega, Boboka, Yenami, Lutamada Beji, Kona Sangani, Tangavi, Me, Chow Yenami, Lutamari, Luni Mubuaro, Ninja Nize, Velu, Yenami, Wunani, Abjobare. I feel then I'll go so do them better by now. ကောင်းပါပြီရေတော်ဘုံစင်ရင်စုခန်းနာမတရားချောက်ရင်နာမြေသဘိတ်ကောင်းဆောင်တခင်ဖိုးလာပြီးပြေစုတာတော့ဖွင့်ထားနိုင်ရပါပြီဒါပေမဲ့ရင်နာမြေလို့သားအများစုနေတဲ့ညာအိမ်နိုင်ရများကတော့ဖြင့်အိုမင်းဆွေးမြေကပျက်စီးမှုအခြေအနေနဲ့ကြုံတွေ့နေရပါတယ်ဒီအိမ်နိုင်ရများကိုအစဉ်အဆက်နေထိုင်ခဲ့ကြရတဲ့ရင်နာလို့သားမိသားစုများရဲ့ဘဝအနေထားကတော့နေကြနေရသေးပါ ကျွန်တော်တို့ကတော့တိတိုင်းပဲကိုဟိုဟာစီကန်လိုက်ရနေတယ်တိတိုင်းပဲနေကြတာပေါ့နော်ကိုလောလောဆယ်တော့ဖြစ်တဲ့ဥစ္စာကိုယ်ကိုကိုတက်ခါအဲ့လိုပဲဟိုဟာဒီကျွန်တော်တို့ကကိုကြီးကိုယ်နဲ့ပဲဖြစ်ရှင်းနေကြတာပေါ့နော်များသောအားဖြင့်တော့ဒီကနေတဲ့လူတွေကငကိုလုံးကပေါ့လေကျွန်တော်တို့လိုပဲမိဘလက်ထက်ကနေစဉ်သက်လာပြီးနေနေကြလူတွေပဲများပါတယ်ပေါ့ဘာလို့ဆိုတော့ တကြီးရှုပ်လို့ပြီးပြီအဲ့လိုလုံမတရားကဒီခက်မလီရောပဲထွက်သွားပြီဆိုရင်သူကနောက်လူစိတ်ကလာမနေဘူးခွဲ့ဘာလို့ဆိုဒီမှာရေတို့အိမ်သားတို့ကနည်းနည်းဒုက္ခများတော့ဗောနော်ရေလည်းတည့်ရဲချလာတယ်နောက်ကျွန်တော်ကအမြင့်ဆိုတော့အပေါ်လည်းမတက်တဲ့အဲ့ဒီဒုက္ခတွေကိုကျန်တဲ့လူလာမခံနိုင်ဘူးနောက်ဒီတန်းတွေလည်းလူမနေလို့ထွက်သွားပြီဆိုပျက်စီးရများတော့ဗောနော်သူတို့ဟာပင်စားဝင်နှမ်းတွေပါမိဘလက်ငုတ်လည
ကျွန်တော်တို့ပထမရာတော့လာတာအနေနဲ့လေးအခုရာတာတော့များများရာတယ်ရပြီမဲ့အစမတန်ကုန်တာပေါ့ကျွန်တော်တို့အခုပစ္စည်းတော့ဆိုရင်ဟိုဘက်ရာတယ်လေးတေတထောင်တရာပဲရာတယ်ပစ္စည်းတော့တော့တထောင်တရာပဲရာအခုကျတော့တိုးပြီးလေတဲ့ခါကျတော့300ဝဲတော့ရာအဲ့ဒါပဲ300ဝဲတော့ရာတော့လေဒီဥစ္စာအိမ်ကမိသားစုကလေးကဆယ်ရောက်လို့ရှိတော့မရဘူးစံတဲ့အိဖို့ပဲရာတော့ပေါ့ မပြေဆုံးတဲ့အခြေအနေမျိုးမှာနေထိုင်ရတဲ့အိမ်တန်းရကရိုးရင်းပစ္စည်းမှုနဲ့အပြည့်ပါတန်းနဲ့နည်းအစင်းမြောင်နေထိုင်ရင်စက်ဆိုင်ရာကိုတင်ပြတဲ့အခါမှာတော့ဒီဟာတန်းရတော့ကျွန်တော်တို့ကဟိုဒီတန်းရမှာရှိတဲ့ဒီမှာသုံးနေတာပေါ့နော်ကျွန်တော်ရဲ့ဒီဘက်ကကိုစော်ကိုစော်ကြီးဆိုတာဇော်မင်းဆိုတာအဲဆတူကဟိုဘက်ကကျမ်းမာရဲ့ကုမင်းဆိုးပေါ့သူတို့အောင်နေတာကျွန်တော်လည်းသူတို့ကိုယ
ဒီကြောင့်ကတော့အသာဆုံးတွင်းသားပဲရှိတာပေါ့ကျွန်တော်တို့မြို့နေရာတွင်းသားမရှိသေးပါဘူးနောက်ပိုင်းဒီ၆ကရင်းနှံထွက်ကောင်းနေပါညာဆိုပြီးတော့ဒီဟိုဘာပေါ့ဒီဟိုကြီးတို့ကတော့ဒီအင်္ဂလိပ်ကြက်တွေပြီးတော့လာတော့စိတ်ဝင်နေတယ်ပြီးတော့ရုပ်ဖြစ်လာပြီးနောက်ကတော့အခုမြို့နေရာတွေ၁၄ခု၁၅ခု၁၈ခုအဲ့ရတွေကဟိုဘာဖြစ်ပြီးတော့၆ကဘူးစီကားလာဘယ်လိုမှမရဘူးတချင်ကနေကျက်လျောက်ဖ
But a man again, now so near to the nanny go, suck on a nature, big target, young on decadogo, December, Ionia Sabio, young pony like be Chitlo. Never down that down to relay a sound neat hang on, being it, Chipare, Dijon, other than a good year twenty better, like now. Dizemalang, Ianiga, Satin, Punlet, the Janide, Jangon Dagoma, Patamazo Nine, Nangae, they ban Badaya Bawi, Badaya Nasego, Tinjani de Lutiavare, Pinae, Winitanaga, a two bu Badaya de Kugu, Jounda Sangaya Nunda, Quimbu Bimelu, Mulaga, Tama Taga Bime, Do Ansan Suji, Pinashi, Taiwanga, Taupia, Wipa Muri, Shigay Edwa, Badaya de Kugu, Jounda Ui, Nade Ti, Lakan Bimelu, Pigare Laga, Piale, Jinya Gavare. American Nanganda, three to Upite, Joe Soroye, Uban Society Poesy, American Nanganga,
Jim Hopkins Takadu, Tangoria Nangan, Chong An Sare, Takadu Puazirune, Shangon Takadu, Pinya Mitemu, Sanga Nidia Lule, Tishiavare, Shangon Takadu, Siamia Din Duemu, Dota Sankai Mutunga, Shangon Takadu, Pinya Mitin Yedre, Soya Bine, Tasaya Puazirui, Lupogo Nangay the Mari, Pinya Shinueja, Pubon Sawemu, Anne Nidirelu, Timinja Kulu Piovare, Adika of Pinya Yisura, the Udaya of the Puerto of the Mahogu, Alum Pawan, Pubu Kong, and Jesus, Pinya Murari, Pinya Winjin Kong, Ari Pandina, and the Jango Yusai, Baja, the Rubu, the Pia, and the Algin, the Tadu Nanga, and Vesu, the Signal, Suya, Gray, Lupati, Gray, who a poet, Gray, Luma, Yoga, and the Kata, Nanga, and the Nanga, and Luma, and Murara. ဘုံမှာဖြစ်ပါမယ်ဆိုတော့စိတ်ဓာတ်မျိုးဥပေါင်းဆောင်ရွက်မှုတွေလည်းလုပ်မှာဆိုရင်ပုံပြီးကောင်းမွန်တဲ့ပညာရေးဥပါဒ်ပညာရေးဝန်ကျင်ကောင်းတဲ့ကျွန်တော်တို့ဖန်တီးနိုင်တယ်လို့ကျွန်တော်ယုံကြည်ပါတယ်။ရန်ကုန်တက္ကသိုလ်ပြမဟာထောင်းကွာ89ခုနှစ်ဒီမိုကရေစီအရေးတော်ပုံညှိနောက်ပိုင်းနှစ်တွင်မှာဂျိုဂျားဂျိုဂျားပိတ်လိုက်ဖွင့်လိုက်ဖြစ်ခဲ့ရာကနေစစ်ဆေးရလက်ထက
Jihale, Changu Changari Kemere, Tija, Niat Kupike Avare, Kuchema, Jangon Tago Jima, Pinya Tenjaguin, Piane, Yashi Nijabi Pitlu, Tago Sao, Pinya Ebons and Sara Regule, Pubi Moment to Amelu Tiavare, Kune, Jangon Tagoma, Tayo Pinya Tenjani, Kumida Teban, Kondura Patamane Changu, Ma Emia Kanga. Then Taku Bissima, Luacha to Shibime, Petara Jabi Pite, Kumbida, Tepan Bata Yaku, Yale, Tenjan and Guinjara Gube, Chinemi Jang, Piovare. The room is our solution, Yan and Matu, who solution, Pian Bio, Tawana, Ivo, Ocean, Umda Science, go Petara and Anilau Shibide, Akuso, and Dinema Swing, who Yanoa Lumum Hot Obono, who Matile Yam Yene, who Fasia, you left Yan Corn. I need to see in a better view and how you total Adria. Then how would you see our old? A Kuma to a Savio, Titama, Timazadi, to Lulu at the Yavo. Titama the Haro Yam Yoba. Jango Takaduha, Nanganaka, Pinae Puzirune, Puba so and Murule, Yapia Lare to Jango Janari, Pinae Kulandri, Tote, Yashila Melo, Jongi Jang, Jango Takadu, Siamia at the Dreamu. ดอกเตอร์ไซคายมิวทุนก็อคุลุပြောပါတယ်ကျွန်တော်တို့ဌာနအနေနဲ့ဆိုရင်စာတင်ကြားရေးဘက်မှာတွင်တွင်လင်းလင်းရှိတာပါအရင်တော့ဆိုရင်ကျွန်တော်တို့ဒီစာတွေဒီစာတွေတင်လို့မရတဲ့အကြောင်းအရာတွေအများကြီးရှိတာကိုကြတော့တို့ပုံမှန်လေးနဲ့တင်လို့ရလာတယ်နောက်တစ်ခုကတို့ကဒီအကြောင်းကိုပြန်လဲဆင့်မြင့်တင်တဲ့နေရာဖြစ်တဲ့ကြောင့်တို့လည်းပို့ပြီးတော့ကိုအားဆိုင်အားဆိုင်တဲ့လောက်တော့ပို့ပြီးတွင်လင်းကော
ဒီကတော့ကျိုးစားမယ်ဆိုရင်ဘုရဲ့ကျိုးမြတ်ကအများကြီးရှိပါရန်ကုန်တက္ကသိုလ်ပြည်ပြည်မှာအဆောက်အုံတွေပြည်ပြည်နာတွေအပြင်ဗောရာဆောင်တွေပြန်ထားပေးဖို့ပြင်ဆင်နေတာကိုလည်းတွေ့ရပါတယ်ရန်ကုန်တက္ကသိုလ်ဝင်အတွင်းနှစ်ပေါင်းများစွာပြစ်ထားခဲ့တာကြောင့် ဦးမင်းနေတဲ့အဆောက်အုံတွေကိုလည်းတွေ့နေရသေးတယ်လို့အဲ့ဒီအဆောက်အုံတွေကိုပြင်ဆင်ဖို့လိုအပ်နေတာလည်းအမှန်ပဲဖြစ်ပါတယ်။တစ်ချိန်တည်းမှာလည်းမြန်မာနိုင်ငံပညာရေးထင်ကရနေရာတစ်ခုဖြစ်ခဲ့တဲ့ဒီတက္ကသိုလ်သာတစ်ချိန်ကအာရှမှာနာမည်ကြီးတဲ့တက္ကသိုလ်လိုမျိုးပြန်ဖြစ်မလားဆိုတဲ့မျှော်လင့်ချက်ရောင်ကြီးတန်းနေသူတွေလည်းအများပြားရှိနေပါသေးတယ်။တေကြတာကတော့ဒီနေ့ဘွဲ့ကြိုတ
စ်ပါတယ်ခင်ဗျာအခုဆက်ပြီးတော့ထုတ်လွန်မှာကတော့ RFA ကိုရေးတဲ့စာပေးတဲ့စာအစီအစဉ်မှာကျွန်တော်တို့ဝိုင်းတော်သူမခင်ခင်ဤကစူးစီးတင်ပြထားပါတယ်ခင်ဗျာမင်္ဂလာပါရှင် RFA ကိုရေးတဲ့စာပေးတဲ့စာအစီအစဉ်ကနှုတ်ခွန်းဆက်ပါတယ်ဒီတစ်ပတ်စီစဉ်မှာအရင်ဦးဆုံးပဲခူးတိုင်းကဒေသခံတူရဲ့ရင်ဖွင့်သံကိုတင်ပြပေးမှာပါပဲခူးတိုင်းဒေသကြီးတောင်ငူခရိုင်ရေသာရှည်မြို့ကထက်တန်းကျောင်းမှာတဲ့မူလာတန်းကနေထက်တန်းထိဆရာဆရာမတွေဟာသူတို့ကျူရှင်ကိုကျောင်းသားတွေတက်ရေးအတွက်နှီးမျိုးစုံနဲ့စီယုံနေပါတယ်တဲ့ကျူရှင်မတက်နိုင်တဲ့ကျောင်းသူကျောင်းသားတွေကိုပညာပြနှိတ်ကွပ်နေတဲ့အတွက်ကလေးတွေမှာမျက်နာငယ်စိတ်ဆင်းရဲစွာနဲ့ပညာသင်နေရပါတယ်တဲ့။ကျောင်းအုပ်ကလည်းကျူရှင်တင်တဲ့ဆရာဆရာမတွေရဲ့လက်ငွေတွေကိုယူပြီးတော့ကျွ
tuition tenjani rago lekha ape ni ba de ne pinyai win ne nwe dilo phit ni da re go tamana ji ti shi bi yin yu saung ya pe ba yan rfa ya de se yin phwin lai ya ba de so bi ye ta pe po la ba de shin molamyain ga data ga tu ye yin phwin tan u le tin pya pe ma ba molamyain myo ne cotton ji ywa anabai ha de molamyain myo bo ga amu pwae sa tu ne paung pi lo yat ywa da re amu khin yin san ya aw phan ti lou saung ni ba de de Mia committee ro pidu sito go si yong tabiro, mita zure ja, maunama ja, tane mi ja, tete mwamwa pinida le rego, mu kin re lo, biro, molumyang tia yongo, udai shalo, di yadu yadari ha, gongden yidane, pimensi yang we gong can biro, tia yongo doya mu yin sinea barere, dike sao, mubine soya pue, mubine tia du gine, yeta pue muruma, lo at the lo, dami bibayan, lizas wa dimbia badi, so be, yempuen la barere. A cool yakai binea, break that we yell out your yamaba. RFAO do up mien and natal marede, a miazo natal daga, yama, the dinwe go bade, ale api bade, jesu let the marede, do to cook the biaginaga, did yakai bine, bona jumio ne, take ba jayaga, la bela you murine, mejo tare, uto ye anaban kisa bade, a cool natonsatong, novemba dienea, a miapi do talk can sana me, miazo yatare duo, uto ye muma came in eh. Mune Uto Yemune Lape Lu let you below Biro Chatu Diago Kantare Gerao A Miabi do Tishise and Timbialaya Badi so be Yenfuen Lavareshe. Titika Yangong Dai Miango Munea Yela Sao Pyopya Maba Jamaga Miango Niagwe Uang Min Langwega Bade Jamaru Banga Yakwe Anabain to Uha Makaune Minkalirigo Tabiro Losani Bade Yasu Yen Sange Jirine Edi Minkalirigo Nala Koni Jara Utiene Jai Mua Bama Mabioso, Madame Baude. Tomorrow, Mat, the Mibio Lady, Shilo, Duco Mama, so ye near the loo, Jacque and Nina Lendina Barede. But Winter Male, Dickie Sajo, Simatamata, Pichaya Barede. Eddie Anna Banga, Yamula Lucien, but Winging go touching Jane Lo, but do my let to Mapio Yaja Baude. Tomorrow, Yakwa Maga, the Nilo, the Nizari, Comuni Winen, Yabi, Sia Jalo, a lope yet, a kind yet can be role, young yak, Kaya, Pimakanja the loo. Young no gato sodagale, Anna Shire do the Bella Nilo, Bobby Chang Nia Barede. Tomorrow Bidure, Yego, Yejo Jima, Kuni Sawyer Bibaye, Arafima de Saint Timbia Abare, so be Jeta people lavareche. Makuetanga data can do ya yuin and let your jamare. Makueta, Mimbu Kaya, Salim Yune, then young Jiwaga, Brownian Yakwe Mare. Then ye jo long and the coot out, but winching it, Bidure, Jama, ye tika in the area jungle, Timbia jamare. Eddie, then you Josaka, Jinanji, Midway, Kataya, Rabba, Paisario, Micho Biro, Longsa, Tao on Lo, Limonsen, and Mito Loka in Arijao, Migo Lone, Nyonan Zorene, Yakwe Dreamma, Pianan Nibarede, D, Nyonan, Migo Reo, Pidurea, Nesin Lolo, Shusha in the Alo, Hinja de Duaje, Chanso Dua So, Pia Dua Piane, Jama Yedokari, Kansani Taya Barede, Tago, Jira, Ocho Ye Muro, Nune, Ocho Ye Muro, Me that Jama Ye Mu. Yone Sibendo Tio, Timpiake Barede, Tabien, Jacque Dema, Mibi, and the Eva Soying Niara, Pidure, Supaumi, Lematobiro, Timpiake Bimele, the Sondia Tissue Song Yabira Lem Shiva Ure, Tamarajine, Jamai, Wingiro, Tishizian, Timpia Apare, so be Yempuen Lavareche. Tiba Arafego, Yeresa, Pedesa, Sisengo, Dimia Neve, Janagwin Pibashe, Tissue Tare, Dre, Preta Alongo, Jesu, Tutamare. Tizamala Dudia Bado, Arabi, the name magazine, season, and Dima Baby Somavi. Tissue Jarre, Peter Alamo, 2 Jesu Tamare, Mingla Bone, Jason, and Jajan Chijavadi.